မင်္ဂလာပါ။ဒီနေ့ဘုရားကြီးကခုခေတ်စနေလေ။ရှင်မြတ်တန်ဆစ်ဆန္ဒကြီးဆုံးချင်းသွားတဲ့အကြောင်းသတိတဆောင်းစစ်နေပတ်သက်လို့ကျွန်းကျင်စီရဲကျွန်းကျင်တဲ့နောက်နိုင်ငံကပုဂ္ဂိုလ်ရဲ့ซุมซะเฉ็ดดิกูอภูยะตะเส้นพุ๊กเสร็จฉะไล่บ่มะคะเหมียซียิงแกเจ็ดแต่ปกูเลยตรุปิ๊ดอภิเพ็ดติกาตะเกกูกวดติมันเฮ้ตรุอะเราซียิงแกเจ็ดนะสรอกังติผิดปองอ่ะดิสิกังซียะสุมายันตุรีไหวเนี่ยยะคันยันแล้วนอกไปชิ้นลุนอกละคาကရင်ကချင်းကရင်လီအစရှိတဲ့လုကေ PDF တွေဒေတာဆိုင်ရာ PDF တွေလည်းရှိအဲ့ဒီကြားတဲ့ညီလုံးလုံးပွဲဆိုလို့ကျင်းချုပ်လာတော့ညီလုံးလုံးပွဲလည်းဒုတိယလှိုင်းပထမလှိုင်းလည်းခံရပြီဒုတိယလှိုင်းလာတော့မယ်ဆိုတော့သိရသိတယ်ဇာမီမလူသူတို့လည်းကျူတင်ပရိုကတ်ကျော်တော့ဒီစကားစကြီးလည်းစမူလန်ဥမူလီထုတ်ပြခကြလူငယ်တွေကိုစုံပန်းခေါ်သူတို့စစ်စီနေတဲ့အကုန်ဖြည့်လို့ဖြည့်ထားတာပဲခန်းစစ်အနေအဖြစ်ဖြည့်ထားတာအဲ့ဒါအဲ့ဒီမှာအမှားချက်တစ်ခုကစိမျက်နှာမြန်နေရင်ခံရမယ်အဲ့တော့အပိခရစရစချို့အဖွဲ့နေလဲလူကလူရရမယ်ဟိတ်ဥပမာဆိုရင်ကရင်ကရင်ဖွဲ့ကရင်လီအဖွဲ့ကချင်အစရှိတဲ့ပဲချင်းရေးမကြည့်တဲ့အဖွဲ့လေးနဲ့အပြစ်ဆက်အပြစ်ခတ်ရစရေးလို့ရမယ်။နောက် local PDF တွေကိုလည်းအပြစ်ခတ်ရစရေးလောက်ထားမယ်ဟဲ့။အဲ့ဒါမှဘယ်ဟာရေးကြည့်ဆုံးလို့ညီလုံးသုံးဘွဲ့ကပထမတစ်ကြိမ်နဲ့ခံပြီးပြီးပထမမြို့ဆက်ဆက်ရှိမြို့ဆုံးဖြတ်တော်ပြီလေ။နောက်တစ်ခုကရှေးယုတ်ကနေလက်လက်ပေးပြီးတော့ခိုင်းထားတဲ့အဖွဲ့လေးအဲ့တော့ပို့ဖို့အရေးကြီးတယ်ဟဲ့အဲ့ဒါကိုရေးဘယ်ဟာအရေးကြီးတယ်ဘယ်ဟာအရေးမကြီးဘူးဆိုတော့ကိုယ်ဆန်းစစ်ရမယ်ဟဲ့အဲ့ဒါတိကအချက်ဟိုကရှေးယုတ်ကလက်လက်ပေးပြီးတော့ခေါ်ချက်တော့တိုက်မဲ့အဖွဲ့လေးညီလုံးသုံးဘွဲ့ဆိုဒီမှာကကိုတရင်သားအဖွဲ့လေတရင်သားအဖွဲ့တွေကကိုနေမီဆုံချုံတော့လဲအကြောင်းမဟုတ်ဘူးသူတို့ရက်စင်ရလိုက်တဲ့နေမီတွေသူတို့ရသွားတော့မှာပေါ့အခုဟာကျတော့ဒီရှမ်းမြောက်ဆိုလေဟာရေးကြည့်တယ်လေနောက်တစ်ခါတည်းမြန်မာနေစကိတ်ဒီလက်ရှိတယ်ကုန်ရရဲ့ကိတ်ဒီလက်ရှိတဲ့အဲ့ဒီကြောင့်အရေးကြီးတယ်ဟဲ့အဲ့ဒါကိုစကားစကြီးအုံနောက်ကဘာဘဲအုံလုံးစစ်ပြူခါရရပမာမူဟဲ့ဟိုလုံးကလည်းဒုတိယကဘာစစ်တုံးကပြန်လဲဆန်းစစ်ရမယ်ဆိုရင်ဟစ်တလာကိုရန်သူတွေဝိုင်းနေရပဲကွာအဲ့ဒီမှာဒီအနောက်နိုင်ငံတွေကနောက်ဖက်ကနေအမေရိကန်တို့အင်္ဂလိပ်တို့ပြင်သစ်တို့ဆိုချာနေတို့အဖွဲ့တွေပေါ့လေအဲ့ဒီအဖွဲ့တွေကအနောက်ဖက်ကအရှေ့ဖက်ကရုရှားနေတိုက်နေတယ်လေအရှေ့လည်းတိုက်ရအနောက်လည်းတိုက်ရဆိုတော့ဟစ်တလာကြီးကိုတော်တော်ဘောအဲ့ဒီဥပမာရှိတယ်ကွာအဲ့လိုစဉ်းစားမှာပေါ့နောက်ကဝေးဥသိချုပ်လုတ်တဲ့မအလာရဲ့လေအေးချင်းပြည်သူနဲ့စစ်ပူချုပ်တယ်မဟုတ်ဘူးခေသူကလက်ပိလက်ယူလုတ်ပြခါကြတော့ဒီကဝေးဥသိချုပ်ကြလူရထလာအဲ့တော့ဆိုတော့သူမှဘာအေးချင်းမှမရှိဘူးသူအနာရှင်လုတ်ပြခါကြတော့လုတ်ရင်ရလိမ့်မယ်အောင်မိညာကိုကွာအဲ့တော့စစ်တိုက်တဲ့ခါကြတော့သူရမို့ဒီလူစစ်ဘုချုပ်တီတမသီတံပိခံကဘုဘူးချုပ်တီသီလသီလုသီ
从那些人的家看呀，楼家看呀，地看地看嘛，地楼房的暗呀，哇，哎喽，把我识得了，地你问也识得个了吧？你得看，没有人立起来嘛呗，别思维到了，哇，嘿嘿，哎，没有，是我立没听那个，虽然被没努力要教，不落下在里面听嘛，那我得看叫了，希望。มันต้องเพื่อนเล่นในชาวบ้านเลยสีแดงไปไหมเล็กไปเลยสีไหมสุดแล้วเอ้ยตั้งนานไม่ใช่เลยเฮ้ยแล้วสุดแล้วไปรู้เล็กแก่มาเลยเอ้ยรู้วิวเพื่อนเลยจำเราเจอกันยาสีอยากกันเดียร์เลยวิวมิวเด็กคนยังเงียบปู่เอ้ยหลังจากมาสกุลอะไรกำลังยิ่งบุฟจุกองค์จอมมุติยะป้าหน้าประคจันทร์สู้จะพยายามใจแข็งเลยลิจะพยายามใจแข็งเราเขาจะเราสู้ตั้งนี่แหละประตูสู้เราเขาจะกูสิกูกองสนั่นเลยเปียบเราเขาจะเราสักสิบตัวมีวิกูสู้สักหนึ่งตัวเลยที่สักสิบตัวเลยสุขมีอ่ะเอล่ะไม่เอาไรไม่เอาไรหนึ่งเดียวผู้ดีบอกกูว่าที่ที่ผิวจุ๊บจุ๊บยี่กูที่ทั้งก็คนสกุลเนี่ยมันผู้จุ๊บ我同意，你光荣在播嘛？一帮烈士似的，哎，一帮烈士嘛，是个人比较没了不咯？看见了，来看见了，哎的，那算这个的，那算多啊的嘞？处理多少呗？除了五点五点五来走路呗？哎的，俺那的班的奥克拉尼，在一哪一家的五点五？สุราอุดงอุดังเลยดูเว้ยที่เลวที่ลาชูโจเลยฮะวันนี้บริการจานคุกันชูโจยิ่งสิ่งกูอมินซ่าดิ่งนิ่งแกพูดเลยเฮ้ยอะไรเงี้ยไปไม่เอาไหนที่จะพังสิ่งจะพูดเอร่าสิ่งจะเอร่าที่บุมาสิ่งจะสิ่งเล่นอะไรละคิดมามีดอลเล่นอะไรพี่บริการจานเรื่องเมื่อซะที่ไม่เอาไหนเลยอุศกาที่ยามบงวยยะยันยามบงวยตัวอีกเที่ยวใช่แล้วคุณบีเดนิปิญญาเลยวัยยุ่งยิ่งไม่ใช่คุณที่โรมนั่นเองเนี่ยยูเครนเนี่ยรัสเซียโรมนั่นเองเนี่ยงั้นไปนี่มันสิบล่ะดูแรงตีแล้วโรมนิปิญญาเลยเล่นลามาพอกว่าคุกามาสไนเปอร์ดูที่ชอบใจผมลีลูนั่นแหละครับจ้าเราทักก้าวเต็มเราครับจ้าเราหุ่นเสียดีเชี่ยมือวิ่งเล็กทั้งเลยที่ชอบใจผมลีเลยสีเดียวเลยชอบใจดงลีเลยสีเดียวไอ้ดามิลิวลีลาเราครับจ้าเราจะเสียมาบ่คู่พม่าพี่กับพม่าพม่าเสียกับพม่าเนี่ยนั่นเล่นนั่นลีเพี้ยนกูหุ่นกองลีจ้าเราเต็มดีอะไปยังเกี่ยวไปทั้งนั้นแค่มีเรื่องเล็กๆเลยอะไรสักหน่อยจะช้าสิไหมผมมาจีนอิสราเอลมาอิสราเอลฮามาสไต่ป่วยมาอิหร่านโคตรดีด้วยนี่ตรงจีนเนี่ยสั่งโซล่าไปให้แต่พี่ไม่รู้อเมริกันซิสเตอร์กันนี่อเมริกันซิสเตอร์มองยันนี่รีดานี่พังบล็อกเขาจะรอไอ้ตรงจีนโอ้ตรงขึ้นตรงลีเนี่ยเป็นช้าเลยจะกว่าพี่ชายเด็กเขาจะโดนที่ดงยิงอ่ะอิสราเอลเนี่ยมีแมวเพื่อนเลยล่ามาเป็นพิศกุลนะเฮ้ยเออที่โดรนเนี่ยผมนี่เลยเต็มรถเขาจะปูเลยปูเลยไม่ยากผู้เพี้ยเปลือกเออที่ล่ามาเพี้ยเลยเออลูกสนิทที่กูที่สุดทำหน้าจุดเดียวเสียมาบ่เออที่เงาปิ้งอ่ะบ้ามันเว้ยเออที่รีดสนิทที่ลูกอากูเขาจะเราขันสุดที่ยันดูแลมาสั่งบล็อกเขาจะเราใจนี่หรือไปฟิบเอามันเนี่ยยันดูเลี้ยวไว้บล็อกเขาจะเราชุดใจปูเลือดเล่นในจีนเนี่ยเดียกของมันมาเลยเชื่อเสียงมันมาเลยเล่นจีนเล่นในจีนเนี่ยแล้วเป็นมาบ่กว่าเออจีดูว่าพามาหัวมีอุ้มเพื่อไปคู่กันบุบไปเส้นสารนี่ละคู่กันยันดูลากระกว่าชาพิจารณาเมงาเก่า
အဲရန်သူဒီလာမယ်ဆိုတော့ကျိုးပြခါကျတော့ကိုယ်နေစုံတန်းနေစဒရုံးလေးနဲ့စုံတန်းလည်းရတယ်ဆမမို့လေးမြန်နဲ့လဲသူတို့လာလဲဆိုတော့နှံ့ပြလိလာမှာပေါ့အဲသူတို့လာတဲ့လမ်းကနေကိုကဖြတ်ဆက်ရမှာငပိန်အဲဘာမှမလုပ်တတ်ဘူးအဲ့ဒါလေးကိုလဲဒီသုံးသက်ကြတယ်ဟေ့ဒီဘူဟာစစ်ဘူဟာနိဒီကဘာမှလေးကဘာမှမလုပ်တတ်ဘူးဆိုဖို့ကညံ့နာပဲလို့အုံးမိနေကြတယ်ဟေ့ဒီကိုကံလို့ဝါလို့ဝါလဲသူကမပါတော့မပါဘူးဆိုပေမဲ့ပြောပြရဘူးလေကွာသူကကိုကံယူနီဖောင်းတွေဝတ်ပြီးတော့ခါကျတော့သူတို့ဝင်တိုက်ပြေးလေရတာပဲကွာအဲ့တော့ခါကျတော့ဒီသူတို့ပူပေါင်းတက်တယ်မှာလဲအဲ့လေကိုကံဘာမှာ PLA ဘာမှာဘီကွန်မြူနတီပါတီ People Liberation Army နောက်တစ်ခါကျတော့ဘာမှာ People ဘာမှာ Liberation ဘာမှာ Liberation ဘာမှာ People Liberation Army အဲ့ဒီလူတွေလက်ရှိတယ်အဲ့ဒီလူတွေကစက်ဆူကြောင့်ဖွဲ့ရ PDF တွေလေမစက်ဆူကြောင့်ဒါတွေပေါ့သူတို့ပူတော့ပူပေါင်းအဖွဲ့တွေမှာလည်းအလူလူပဲလေကွာအဲ့တော့ဒီဗမာပြည်ကွန်မြူနတီပါတီလက်ပါလေ People Liberation Army နောက်တစ်ခါကျတော့ဗမာ People Liberation Army အဲ့ဒါတော့ဒီတက်ဆိုကမှာကျောင်းလူကျောင်းသားဒီနဲ့ဖွဲ့စည်းထားတဲ့ PDF တွေပေါ့ကွာသူတို့ကလည်းပထမလှိုင်းလုံးကလည်းတိုက်ပြီးတယ်အခုဒုတိယလှိုင်းလည်းတိုက်တယ်သူလိတူသာပဲကွန်မြူနတီလည်းတိုက်ပြီးတယ်ဟိတ်အဲ့ဒီအပြင်နောက်တစ်ခါကျတော့သူ DNLA မှာလဲမန်လီ PDF တွမန်လီ PDF လဲဆွမ်းပြတနုလို့နောက်တစ်ခါကျတော့ဒီဒေသခံ PDF တွေနောက်တစ်ခါကျတော့အဲ့ဒီဒေသမှာရှိတဲ့ရှမ်းတွေကိုရှမ်းတွေပလောင်လေးအစရှိတယ်အဲ့ဒီလူတွေလဲစစ်ဆေးမှုဝင်ပြခကျတော့ဒီပါဝင်ဆင်နွှဲနေကြတယ်ကွာအဲ့တော့ပိုလာဆဲလို့စီဒီပါလီလဲလဲနေရလို့နောက်တစ်ခါကျတော့လူငယ်ဆူဆူလဲလက်လက်ကြီးပြေးပြီးတော့ခကျတော့တိုက်ခိုင်းတယ်လေအဲ့လိုမျိုးအဲ့တော့သူတို့ကအဝေးကနေလှမ်းပြခဘုံလေးရှော့တဘုံလေးနဲ့ပြစ်လိုက်ဒရုန်းလေးနဲ့ဘုံလေးဒရုန်းလေးကိုဘုံတက်ဆင်ပြခကျတော့ဒီစစ်ဆန္ဒချုပ်ရှိတဲ့နေရာဘယ်နေရာဘက်တိုင်းမှုကဘယ်နေရာစစ်သားတွေကဘယ်နေရာလည်းနေခိုးတော်ကဘယ်နေရာအစကလေးကကဒီငပိန်းနေရာလိလာပြီးသားဟာအဲ့တော့မင်းတို့လို့မဟုတ်ဘူးမင်းတို့ကဒီကိုကန်စီတော့ဘုံကျဲတယ်ဘယ်နေရာဘာမှမသိဘသူကဘယ်နေရာရှိမှမသိရန်တော့ဘုံကျဲခဲ့တာအဲ့လိုမျိုးအဲ့ဒီကိုကဲမက်မှာကြည့်ကြဟေးငါပိန်းပြီးဘာမှသိဘူးဟာဘာမှစစ်ပွဲသာစစ်သားတိုက်နေရဥက္ကမရှိတော့ခက်ပြင်းရုပ်ကနောက်တစ်ခါစစ်တီတွေလည်းဒီဗမာစစ်တီတွေကအသက်ကြီးတဲ့လူတွေနောက်တစ်ခါကျအုံမင်းမဆွမ်းဖြစ်နေတာအင်အားမရှိဘူးနောက်တစ်ခါကောင်းမွန်မွန်လောက်လာလည်းမရကောင်းမွန်မွန်လည်းမစားရစီဟာရပြန်ဟာချုပ်လည်းစီဝင်လည်းမပြည့်စုံနောက်တစ်ခါခုခေတ်စမူတန်ဥပဒေရကလေးတွေအသက်16နှစ်နဲ့45နှစ်အောက်လူတွေကိုခေါ်တော့စဉ်နှံကတလှပေးပြီးတော့ခေါ်စစ်တပ်ခံလိုက်တော့သူတို့ခင်ဗျာဘယ်စစ်ပွဲတွေ့ကြုံမရှိတော့ကြောက်လန့်နေပေါ့ကွာနောက်တစ်ခါကျသူတို့အမရှိနောက်ဒီG3 လင်းနဲ့ G3 အော်တိုမက်တစ်ဂန်နဲ့တမသူကမကင်နိုင်ဘူးဟာလေးလို့ဆိုတော့ပခုံးမှလည်းကျောပေါ်အိမ်မှလည်းလေးအပင်လေးထည့်ထားဟိုး
ဒုက္ခရောက်ဖို့ခကြတော့ကျွန်တော်တို့ကစက်ပစ်လက်ခဲ့ပါတော့ဒီနေရာထားခဲ့ပါတော့လို့ပြောလို့ပြောပြတော့ငိုးယုံနေတဲ့လူငယ်လေးအများကြီးပဲစစ်ထဲမှာအဲ့သူတို့ခင်ဗျာဒုက္ခရောက်နေရရှာဟေးအဲ့လိုမျိုးအဲ့တော့လေမင်းတို့ဘာမှမရှိဘူးယုတ်တဲ့တလားစဉ်းနှံပေးလို့ချက်ချင်းလူလူရမှာကွာခက်တယ်ဒီကုကံလေတအောင်လို့သူတို့လီးပြူဟာဒီဒီကမြို့တမျိုးတိုင်မဲ့ဆိုရင်စင်ကြီးဖုံးကနေမဝင်းရံပေါ်ဆန်ကြရယောယောသားနေနဲ့မြို့ကံလူတွေနဲ့ရုပ်ဟောပေါ်ခါကြတော့သူတို့ကဝင်လိုက်တယ်လေကွာအဲ့တော့သူတို့ကရွာမှာရှိအဲ့ဒီမြို့မှာရှိတဲ့အဆောင်ဦးလေးကိုနေရာယူနေရီဘရခကြတဲ့အဲ့ရန်လေးချုပ်တိုက်ဖုံးလေးနဲ့ချုပ်တိုက်ဒုံလေးနဲ့စစ်တထနာကြည့်တီကိုလှမ်းပစ်အဲ့လိုမျိုးလုပ်တယ်လေဟိုဘက်ပြလိုက်ဒီဘက်ပြလိုက်သူတို့ကလူဒီနဲ့ဒေတာဆိုင်ရာပြည်သူလူထုနဲ့ရုံးနေတဲ့ခေါက်ကြတော့အဲ့ဒီသက္ကဆာကနေဘုံကျဲလို့လက်ခတ်ဘုံကျဲလက်ပြည်သူလူထုနဲ့လေးကုန်ပါလေအဲ့လိုမျိုးဒီနဲ့သူတို့ကဝင်ရောဘရခကြစိုက်တယ်လူသားတိုင်းနေအဖြစ်သုံးဖြပါတော့ခါကြတော့တဖြည်းဖြည်းဒီစစ်ဌာနချုပ်ကိုဝိုင်းပြတော့တိုက်တယ်အဲ့ဒီနီးစနစ်ကိုသုံးတယ်အဲ့တော့သူတို့မလာခင်ကလေးကကိုကကျိုးတင်ပြတော့ဂျမ်းဖြတ်ကြရမယ်ငါကောင်ဒီငပိတ်ရဘာမှနားမလဲဘူးအဲ့တော့ဂျမ်းဖြတ်မလိုက်ဖက်ခုခံစစ်လုံနေတဲ့ခါကြတော့တော့ကွဲတာပေါ့ကွာအဲ့တော့ကွဲတော့လေဒီစီုံနေမှလည်းလူတွေအများကြီးလူနာလေးနဲ့နှုတ်ဘောစစ်တီတွေလည်းပတ်သမ်းမဆုံးလူခန့်ရံ့နေစစ်တီတွေအဲ့လေလူတွေ၄၅၄ခွန်ဆယ်ဆိုတော့ပဲအဲ့ရထားကြတယ်လေအဲ့လိုမျိုးနောက်တစ်ခါကျတော့လည်းစစ်တီပုံဒီတိုင်းမှုကစားအရှင်ဖန်းခံလဲရတယ်ကွာတိုင်းမှုဘူဂျုတ်ဆူတင်ဆိုတာအဲ့လိုသူလေးဖန်ခံရတယ်နောက်တစ်ခါအဲ့တော့ဘူဂျုတ်ဆူတင်အဖန်ခံဒီအရှင်ဖန်မိတယ်အဖန်ခံလိုက်ရတယ်နောက်တစ်ခါဆိုတော့သူ့ဘူဂျုတ်ဦးအန်ဆန်ဆင်ဆူဇာသူလေးဖန်ခံရတယ်နောက်တစ်ခါဆိုတော့ဘူဂျုတ်မြုံမင်းဆိုမြုံမင်းထွေသူတို့သုံးစလုံးဒီအဖန်ခံရတဲ့အဲ့လိုမျိုးအရှင်ဖမ်းမိတယ်အဲ့ဒါအပြင်လူပေါင်းတထောင်ဒီရရှိရကန်တထောင်လောက်ထောင်ပြောဖမ်းခံရတယ်ဆိုတော့ပဲအဲချုပ်လည်းလက်လက်ချလက်ဒီလူဒီလက်ရှိတာပေါ့ကွာအဲ့လိုအမျိုးမျိုးဖြစ်နေတယ်ခုတော့ဒီဟိုအရညီတန်းတုံးတွေကတော့ကျင်းဝနေတယ်ဟေးကြွေးကြော်နေပြီအဲ့ဒါဒီဘပန်းပြီးလေပြီးလုံးလုံးသူတို့ညီနောင်သုံးဦးနေရဖြင့်တိုက်လို့ရပြီဆိုတဲ့အကြောင်းဒီအဲ့ဒီဘပန်းပြီးလေပြီးလုံးကိုစိမ့်ပိတ်လို့ရပြီတဲ့ဟေးအဲ့ဒါမင်းတို့ကသတိထားကြပြီတော့ပထမတော့မန်လီမှာမန်လီပီဒီအပ်ပြင်းပေါင်းပြတ်လိုက်ကြမယ်နောက်တစ်ခါတော့နေပြီးတော့ဘာလို့လဲဆိုတော့ဒီစစ်ကောင်စီရှိနေတဲ့ရှိနေသမျှကလပလုံးသူတို့အတွဲနေမီမလုံးကြုံမှုတွေကွာအဲ့ဒါကြောင့်မို့သူတို့မရှိမှအေးမယ်မင်းအွန်လိုင်းမရှိမှအေးမယ်မင်းအွန်လိုင်းတင်ရောက်တင်ရောက်လဲသူကသူဖင်ယူယူဘလော့ခ်ကြတော့ပတ်သိမ်းမှစင်ပြတော့တွေ့တယ်ဆိုလို့စင်ပြူတကောင်တွေ့တယ်ဆိုလို့အဲ့ဒီအတင်းအတင်းကြလိုက်ရှာနေတယ်စင်ပြူတွေ့နေသူကဒီသူဆက်ဘလော့ခ်ကြတော့ဥချွာလိမ့်မယ်အုံးမိတဲ့ဘရင်ယူလူအဲ့လိုမျိုးဖြစ်နေတယ်တကယ်တမ်းကြတော့မင်းတို့နပိမအွန်လိုင်းကအဲ့ဒီမင်းတို့ညီတော်သုံးပွဲကလည်းတိုက်လိုက်ရင်ကိုကမင်းတို့နေပြည်တော်ကြီးဟာစင်ချင်းဘလော့ခ်ကြတော့မင်းလည်းဖန်ခံမယ်လေဟေးအဲ့ဒီဖြစ်နေတယ်အဲ့တော့ညီလုံးသုံးဘွယ်ကအခုချိန်ကပြုံးဝနေတယ်သူတို့ရဲ့စီးစီးရတယ်အကြောင်းကျင်မှုတွေကဒီနေပြည်တော်ကိုလွတ်တခုနဲ့ရမယ်ဆိုတဲ့အကြောင်းဒီသူတို့ကကျင်းဝနေတော့အ
အကဲခတ်ပုဂ္ဂိုလ်တွေလည်းစစ်နိဗ္ဗာန်အကဲခတ်ပုဂ္ဂိုလ်တွေကဒါတေချာပောက်ဖြစ်နိုင်တယ်ဆိုပြီးတော့ခေါ်ကြတော့ပြောဆိုနေပါကြောင်းပြောဆိုပြီးတော့ကြောင်းပေါ်တော့ပြောဆိုနေကြတယ်ဟေးအဲ့ဒီအကြောင်းကိုအဖိုးကြီးကလည်းသစင်ဖောက်ဆဲချလိုက်ရတယ်ဒီစစ်နိုင်ငံရဲ့စစ်အကဲခတ်ပုဂ္ဂိုလ်စီကြံ့ကျင်တဲ့လူတွေရဲ့သုံးသက်ချက်တွေကမှန်ကန်နေဆိုပြီးတော့ခေါ်ကြတော့လူတွေပြည်သူလူထုကလည်းပြောဆိုနေကြတယ်ဟေးအဲ့တော့မေအောင်နိုင်လူနေပြည်တော်ကြီးလည်းညီနှံသုံးပွေရဲ့လက်အောက်ကိုကြောက်ရွံ့သွားမယ်လို့ထင်မှဖြစ်ပြီးမှအကြောင်းတတိယဆုံးပြောရင်းနဲ့ညီယုံချုပ်လိုက်ပါလေခင်ဗျာဒါပါပဲခင်ဗျာကျေးဇူးတင်ပါတယ်